ရာဗီကိုမှာဗီတာမင်နဲ့သတ္တုဓာတ်18မျိုးဂျင်ဆင်ရိုင်ဂျယ်လီတို့ပေါင်းစပ်ပါဝင်လာကြောင်းနေ့ချိုက်စွာအိပ်ပျော်စေပြီးအာရုံပြည့်နေလို့ထလာစေပါပါနေ့သစ်တိုင်းအတွက် ready ပဲနော်နေ့ချိုက်စွာအိပ်ပျော်ပြီးအာရုံပြည့်နေလို့ထဖို့ရာဗီကိုနဲ့အားပြည့်စုံမြန်မာတရုတ်နိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့နေရာတွေမှာနယ်နိမိတ်စာချုပ်နဲ့မကိုက်ညီပဲခြံစည်းရိုးခတ်တဲ့နေရာရှိနေရာကိုမြန်မာဘက်ကကန့်ကွက်ထားတယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကောင်စစ်နဲ့ဥပဒေရေးရာဦးစီးဌာနနယ်နိမိတ်ဌာနရဲ့ညွှန်ကြားရေးမှူးဦးသိမ်းမင်းထွန်းကမျိုးစီမာကိုပြောပါတယ်ခြံစည်းရိုးကတာတွေတော့ရှိတယ်ပေါ့နော်ဂျာကြီးဖြစ်မဖြစ်ဆိုတော့ကျွန်တော်တော့ကြည့်ပြီးတော့ဆုံးဖြတ်လို့ပြီးတော့မှကျွန်တော်ဆက်ဆောင်တာမျိုးတွေကျွန်တော်တို့ရှိတယ်ပေါ့နော်အဲ့တော့ဒီကာလာတွေကကျွန်တော်ဆိုတော့ကျန်ကြီးတဲ့ဥစားလေးကျွန်တော်ကန့်ကွက်ပါတယ်ကန့်ကွက်ဆိုတော့စင်မီတာအထူးမှဖြစ်နေတာလေတော့ဒီ permanent structure မျိုးဖြစ်နေတာလေနောက်ပြီးတော့ဒီနေနေမျိုးမှချနေတာလေကျွန်တော်ကန့်ကွက်ထားတယ်ကျွန်တော်တို့ရှိပါတယ်နော်အော်ကျွန်တော်ရှိနေတာကျွန်တော်ကန့်ကွက်ထားပါတယ်နိုင်ငံနေဆက်မြင်းကိုကြော်လွန်ပြီးခြံစည်းရိုးခတ်တာအခိုင်အမာတိစောက်တာတွေအပါအဝင်တရုတ်နိုင်ငံဘက်ကနိုင်ငံနယ်နိမိတ်စာချုပ်နဲ့မကိုက်ညီပဲလှုပ်ဆောင်နေမှုတွေကိုစီစစ်ထားပြီးနိုင်ငံအကြားဆွေးနွေးမှုပြုလုပ်ရန်ရှိနေတယ်လို့လည်းသိရပါတယ်ပြည်ရဲ့နိုဝင်ဘာလ22ရက်နေ့တုန်းကလည်းကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသလောက်ကင်မြို့နယ်နေဆက်မှတ်တိုင်အမှတ်125အနီးမှာနိုင်ငံနေကြားစီးကိုကျော်လွန်ပြီးတရုတ်နိုင်ငံဘက်ကခြံစည်းရိုးကားခဲ့တာကြောင့်တွားရောက်ကန့်ကွက်ခဲ့ရတယ်လို့လည်းလောက်ကင်မြို့နယ်အုပ်ချုပ်ရေးမှူးဦးငွေတိုးကပြောပါတယ်ကျွန်တော်တော့တိုင်ကြီးဟိုဘက်ဆယ်မီတာကျွန်တော်ဘက်ကလည်းဆယ်မီတာဒီအတွင်းမှာဟိုကားကကျွန်တော်တို့ကတရင်ရတယ်သူကားနေတာတိတယ်လို့ကျွန်တော်တို့တွေကဆက်ဆံရဟိုတက်တာအကြောင်းကြားလာတယ်ဆိုကျွန်တော်တို့ကဌာနဆိုင်ရာတွေတွားပြီးတော့မြင်ရင်းနေပါတယ်နဲ့အဲ့ဒါထားလိုက်ခေါ်ပြီးကျွန်တော်တို့ကကွန်စင်တာမြည်ရတာပေါ့။ဒီနေ့ချိန်တော့ဟိုတို့မကားတဲ့နေရာတွေလည်းရှိပါတယ်။ဟိုတောင်ဆောင်တွေ6ကဘာကြီးတွေမချက်သွားတဲ့နယ်နိမိတ်နေရာမျိုးဆိုရင်တော့အဲ့လိုကဘာလိုဟာမျိုးဆိုရင်တော့တို့ဒီဝင်တွေမလုံးနိုင်တဲ့နေရာမျိုးဆိုတော့ကားတဲ့ဟာမတွေ့ရဘူးကြောက်။နေရာကလည်းအတိကာတာလည်းမဟုတ်ဘူးရဲ့။တော့ဟိုဘာကြီးလုကားတာလဲလို့ဆိုင်းလို့ခုဒီဟာဟိုပေါ့လေဒီလိုလေးခြံနေကြတယ်ကလေဒီတော့ဘက်ကဟိုပြည်သားဆက်ဆံရေးဌာနမှခေါ်တာပေါ့။အဲကိုဗစ် -19 ရောဂါဖြစ်ပွားနေလို့ဒီကတရားမဝင်လူဝင်လူထွက်တွေမရှိအောင်ပေါ့နော်။လူဝင်လူထွက်ရှိနိုင်မယ်ထင်တဲ့နေရာတွေသူကတာပေါ့။အဲဒီကကိုဗစ် -19 ရောဂါပြင်းစင်ပပျောက်သွားတဲ့အချိန်မှာတော့နေရာတွေပြန်ဖြုတ်ပေးမယ်လို့ပြောပါတယ်။ကိုဗစ် -19 ရောဂါကူးစက်မှုနဲ့တရားမဝင်ဖြတ်ကျော်မှုကိုကာကွယ်ဖို့ဆိုပြီးတရုတ်နိုင်ငံဘက်ကမြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့နေရာတွေမှာခြံစည်းရိုးခတ်တာတွေပြုလုပ်လာပြီးသူစုကျိုးတွေနဲ့ယာယီပုံစံပြုလုပ်ခြင်းရှိတယ်လို့အခိုင်အမာတိစောက်မှုတွေလည်းရှိနေတယ်လို့သက်ဆိုင်ရာတာဝန်ရှိသူတွေကပြောပါတယ်။မိုင်းရှုမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဆိုင်ထွန်းအေးကတော့အခုလိုပဲပြောပါတယ်။အဲဒီချမ်းပြည်နယ်နဲ့နယ်မြေထိစပ်တဲ့နေရာတွေမှာဒီမြောက်ပိုင်းမှာပေါ့အဲ့လိုသူနယ်မြေအရင်တတ်မှတ်ထားတဲ့နေချာစီမြင့်တွေနဲ့ကျော်လွန်ပြီးခတ်တာတွေတော့ရှိတယ်။ဒါတွေကြတော့ဒီဘယ်ပြောမလဲဆိုတော့ဒီနယ်နိမိတ်တည်နာပေါ်မှာတဘောတူညီထားတဲ့အဲဆက်ရှုပ်ဆက်ကမ်းတွေကိုမလေးစားတဲ့တဘောရှိတယ်ပေါ့ဒါအစိုးရချင်းချင်းပဲဒါဆက်တွေ့မင်းများပြီးမှဆောင်ရမယ့်ကိစ္စလို့မြင်ပါတယ်။ပြီးခဲ့တဲ့နှစ်တွေကလေးကနယ်ဆက်အကြားခြံစည်းရိုးကာယံထားခြင်းမရှိတဲ့အချို့နေရာတွေကနေနှစ်ဖက်နိုင်ငံသားအချို့ခိုးဝင်မှုတွေရှိခဲ့တာလည်းဖြစ်ပါတယ်။မြန်မာနဲ့တရုတ်နှစ်နိုင်ငံထိစပ်နေတဲ့နယ်နိမိတ်အရှိဟာမိုင်မောင်း1300ကျော်ရှိပြီးနယ်နိမိတ်ဆိုင်ရာသဘောတူစာချုပ်ကိုတော့1960ပြည့်နှစ်ဇန်နဝါရီလ28ရက်နေ့မှာချုပ်ဆိုခဲ့တာပါ။ကျွန်တော်ဖူးဦးနေပါ။